yeah, NUS Mathematics Master degree wa 1997 na. โอเคแล้วเบียสิเนี่ยตุตุเว้ยไอ้เนเจอร์เว้ยไอ้วอเนเจอร์เว้ยไอ้อลุเว้ยโหเบียสิตายเว้ยโอเคโหคุณเนี่ยเมื่อเสียเบียสิมาลงไอ้อ่ะไอ้ไทม์เมลงเนี่ยโหก็เหรอเมคานิกเนี่ยปีอ่ะนี่เนี่ยว่าเมคานิกเนี่ย1990เนี่ยไม่รู้อะไรนะแต่ตอนนี้ด้วยโลจิสติกส์ของวิญญาณดิคือว่าไทม์เมลงมาชาวไอ้เนี่ยมันยังงงว่าไอ้เรื่องเนี่ยงงยังจะขึ้นออกมาว่าปูซ่าว่าเรา ဘာမျိုးရင်းနှီးတူတူရည်စုံတောင်းပြီးတော့ပြီးတဲ့ဒီရဲ့ဒီညှိုးလင့်ထားတဲ်ကလေးချက်တွေရအောင်သူတို့ကတူကြီးတယောက်ချင်းကြလာမတတ်နိုင်ဘူးပေါ့နော်တရှိလုပ်နေတဲ့ခရိုလိုဂျီတွေနဲ့ဒီကျုပ်ကွန်မြူနတီတွေပါဝင်တယ်ဘာမျိုးလွန်မျိုးလွန်မျိုးဝမ်မျိုးမျိုးအပ္ပစင်ထားတဲ့ဒီရှိပြန်ရင်းနေပါတယ်သူတို့မတွန်းနိုင်ဘူးဒါတိတိယင်းဆိုင်ရင်ဒီဘာကြီးရတယ်နော်အာသူတို့အားနေကြတော့ဒါမှအားမ
င်ဆိုတာကောက်ယူလေးဆိုပြီးမယ်သူကဟာသူကဝင်နေကြရင်တော့ဘလူးဆွဲချက်ပြက်ပြက်တယ်အဲဒါပေမဲ့ကျွန်တော်တို့ကယုံကြည်ခံကြစိတ်သက်တည်နေကျိုးကြီးတကျိုးဖြစ်ကောက်ယူမြင်ပြီးပေါင်းများစွာပေါင်းပြီးစစ်နိုင်တယ်ဆိုရင်စင်မုံယူလေးနဲ့စင်အောင်ကျွန်တော်ချီလို့ရတယ်လို့အဲအဲ့တော့ကျိုးကိုဘေးဝိုင်းဝိုင်းနဲ့စူးစီးကြည့်လိုက်ကိုလိုအပ်တယ်ဘယ်သူဘယ်ချီမှကြည့်လိုက်ကိုသိပြီဆိုရဲအဲဒီတိုက်ဆိုင်မှုကြီးတခုတော့ဟုတ်တော့မှာပေါ့လို့အဲဘလူးသိနိုင်မလဲဆိုတာဘလူးမြန်သဘာဝအစစ်ဆိုတာရှိပါတယ်အခုမှဆိုရင်ကျွန်တော်တို့မန်လေးအမီပြပြင်းပြီးတက်လို့ရှိရင်မိုင်20မိုင်ကတော့ဆက်ရှင်ပိုင်းတင်ရမှာတော့ကားပေါ်မှာပါတဲ့လူတိုင်းကြီးကငါ့ဥလာတက်တယ်လို့ဟုတ်ကဲ့ဘဝစီစဉ်ဖို့ခြေနေတယ်ဆိုတော့ဒါဒီလိုဒါဥမာလေးပြတော့ပြောရတာပါဟုတ်ဟုတ်ဟုတ်ပါပါကြီးတဲ့ဒါတော့ဘုံပူလေးပေါ့လားဟုတ်ပါပါလေဘလူးစီစဉ်လို့ဒီမှာတဘောကလည်းလူစီစဉ်လာလိမ့်မယ်ကျွန်တော်တို့မသိလိုက်မသိပါဘူးနည်းဟုတ်လားဒီကနေ့မြေပြေးပြေးသွားတဲ့ချိန်မှာဆက်ရှင်မိုင်လာမိုင်20 20မိုင်ဝင်းကျင်လောက်ကြာလို့ရှိရင်အကူလုံးနီးနီးရတက်မိုင်ကောင်းတဲ့လူအကူလုံးနီးနီးရတဲ့ချိန်ထဲမှာတပြိုင်တည်းကနားအပရက်ဆာပြောင်းလဲလာတဲ့ချိန်တော့ပြန်လာကြတယ်အခုကျွန်တော်ဘာလို့မကြပြီးလဲဆိုတော့ရပ်တော့ရပ်တော့ဘူးဟိုအလုံးမရဘူးတိုက်ကိုမရဘူးပေါ်တော့တော့လာနေဟုတ်ကဲ့မထေးမင်္ဂလာပါဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ညနေ9:00နာရီလောက်ရှိမြေဗျာကျွန်တော်ဟိုမှာမခင်မမိုးရှိလေကျွန်တော်အဲ့ဒါအဲကျွန်တော်ညာဟိုကောညာသာကြွေးပြသေးတယ်သူမရဘူးလေကျွန်တော်ကိုယ်နဲ့ကြွေးမယ်ဟာကျွန်တော်ဖြစ်လာရတယ်ရဘူးသူအချင်းပြရပဲလေโอเคပြပါမယ်လားသူလည်းအဲသူတက်ရှိနေမယ်ရှိနေမယ်နော်ရှိမယ်ရှိမယ်ကျွန်တော်အခုဒီကအခုဒီမှာမင်းဆွေတယောက်နဲ့ကျွန်တော်အခုပြောနေတယ်ဗျဒီမှာမြန်မာလူမျိုးပဲချစ်တင်နေတယ်မင်းဆွေနဲ့ပြောပြရတယ်ကျွန်တော်ထားခဲ့မယ်ဆိုတော့ဟာအဲဟုတ်ပြီမှာရှိမယ်လေ